ဒီမျိုးအခြေစားဒီမီမီသတင်းတော်ကွန်မင်းညိုကိုထောင်တုံးနဲ့ချမှတ်လိုက်တာနဲ့ပတ်သက်ပြီးတော့သတင်းစာစရာတွေကပြင်ချန်ကန့်ကွက်ရှုတ်ချလိုက်ပါတယ်ဒီသတင်းကိုကိုစင်မောင်သတင်းပေးပို့ထားပါတယ်ခင်ဗျာဒီမျိုးအခြေစားဒီမီမီသတင်းတော်ကွန်မင်းညို မေလာစနေနေ့မှာချမ်ဖက်စစ်ကောင်စီတရားရုံးကထောင်ဒဏ်၃နှစ်ချမှတ်ခဲ့တာပါကွန်မင်းညိုကပုံမှန်9ငါးကကြီးနဲ့တရားစွဲဆိုခံရတာဖြစ်ပြီးအာဏာသိမ်းကာလမှာစစ်ကောင်စီတရားရုံးကပထမဆုံးထောင်ချတာကိုခံရရတဲ့သတင်းတောက်ဖြစ်ပါတယ်ကွန်မင်းညိုကပြည်သူ့ရဲ့သတင်းမှန်သိဖို့စူးစမ်းခဲ့တာဖြစ်ပြီးရာဇဝမှုကျူးလွန်တာမဟုတ်တဲ့အတွက်ပြန်လည်လွတ်မြောက်ဖို့အစွမ်းကုန်စူးစမ်းမယ်လို့
တာမဟုတ်ပါဘူးခင်ဗျာကွန်မြူနီယံထောင်ကျသွားပြီမဲ့သူယုံကြည်တဲ့လွတ်လပ်တဲ့သတင်းမီဒီယာဖော်ထုတ်ရေးလုပ်ငန်းကိုကျွန်တော်တို့ DVB ကဆက်လုပ်တော့မှာဖြစ်ပါတယ်ကွန်မြူနီယံလွတ်မြောက်ဖို့အတွက်လည်းအစွမ်းကုန်ကြိုးစားတော့မှာဖြစ်ပါတယ်ခင်ဗျာကွန်မြူနီယံကိုထောင်3နှစ်ချိုက်တာနဲ့ပတ်သက်ပြီးသတင်းစာဆရာတွေကအပြင်းထန်ကန့်ကွက်ရှုတ်ချပါတယ်စစ်ကောင်စီကလွတ်လပ်စွာရတီးရဲ့သတင်းဌာနတွေကိုလိုင်စင်သိမ်းတာသတင်းသမား40ကျော်ကိုဖမ်းဆီးပြီးတရားစွဲဆိုတာတွေဟာမှန်ကန်တင့်တော်တဲ့လုပ်ရက်တွေမဟုတ်ဘူးလို့လည်းဆိုကြပါတယ်။ကွန်မြူနီကိုထောင်3နှစ်ချိုက်တဲ့ဖြစ်ရပ်ကိုကြည့်ရင်မြန်မာသတင်းသမားတွေအတွက်ခက်ခဲကြမ်းတမ်းတာတွေပိုများလာမယ်လို့လည်းခန့်မှန်းကြပါတယ်။ကောင်းပါရဲ့ရှင်။သတင်းသမားဆိုတာဟိုရာဇဝတ်ကောင်းကောင်းကကိုယ့်လိုကလေးကဟိုဟာကိုယ့်ရဲ့လူကိုအမှန်တရားကိုရှာဖွေအောင်မများအောင်တင်ပြရမှာဒါပဲလေ။ဒါပေမဲ့အမှန်တရားဆိုတဲ့ခါမှာငါတို့ဘက်ကမြင်တဲ့အမှန်တရားနဲ့ဒါကပြုပကမီမီနဲ့မှတော့သူကတော့ပါပေါ့။ဘေးသမားဒရင်းလောကနေတော့ကိုပြမတော်နဲ့ဟိုဒါမဲ့ဘေးသမားတွေကတော့ပုံပြီးတော့ခက်ခဲကျန်လာတာပေါ့နော်။နိုင်ငံရေးရှင်တွေမပြောင်းမချင်းတော့ဘေးသမားတွေကတော့ခက်ခဲပြီးအများကြီးရှိနေတယ်လို့ထင်တယ်စစ်ကောင်စီကပြည်သူတွေနဲ့သတင်းသမားတွေကိုပုံမှန်တက်တရားစွဲနေတာကရန်လူအနိုင်ကျင့်နေတာဖြစ်တယ်လို့သတင်းစာဆရာတယောက်ကပြောပါတယ်။ပြည်သူတွေရဲ့သတင်းသိမ်းပိုင်ခွင့်ကိုပိတ်ဆို့တာသတင်းသမားတွေကိုရိုက်နှက်ဖမ်းဆီးတရားစွဲဆိုတာတွေဟာကြော်မကောင်းကြားမကောင်းကိစ္စတွေဖြစ်တယ်လို့လည်းသတင်းစာဆရာတယောက်ကသုံးသပ်ပါတယ်။ဆက်စင်းမင်းများမရှိဘူး။တန်းပြီးတော့ဖမ်းလို့ရတဲ့ပုံမှန်တွေအုံတာပေါ့နော်။ကျွန်တော်အရင်တော့လည်းပြောဥပါတယ်ဒါရန်လူနဲ့သဘောပါတယ်ပေါ့နော်။အစိုးရနာမည်ခံထားပြီးပြီဆိုလို့ချင်းတော့ဒီလိုပဲဖြစ်ဖြစ်မီဒီယာဘက်ဖြစ်ဖြစ်ရန်လိုတဲ့သဘောပတ်စံတာအကောင်းပေါ့နော်ဒါဒီလိုရန်လိုတဲ့ပုံမှန်တွေရတယ်ဒါအလုံးသိနေတာပဲနော်ဒါဒီပုံမှန်တွေရန်လိုတဲ့ပုံမှန်နောက်တစ်ခုကအမြင်ကလို့ရှင်ဆွဲတဲ့ပုံမှန်တွေပေါ့နော်အမြင်ကပုံမှန်တွေဖြစ်တာဆရာနာသိပြီ3လကျော်ကာလအတွင်းသတင်းမီဒီယာလုပ်ငန်းလိုင်စင်တွေကိုစစ်ကောင်စီကဇက်တိုက်ရပ်ဆိုင်းခဲ့ပါတယ်သတင်းသမား80ကျော်ကိုဖမ်းဆီးခဲ့ပြီးအဲ့ထဲမှာသတင်းသမား40ကျော်ကိုပုံမှန်တက်တရားစွဲဆိုချုပ်နှောင်ထားပါတယ်နေမျိုးတွေမှာသတင်းတောက်တွေကိုရိုက်နှက်တာတနက်နေ့ပြစ်ခတ်ဖမ်းဆီးတာတွေကိုပြုလုပ်ခဲ့တဲ့အတွက်မြန်မာသတင်းလွတ်လပ်ခွင့်ဟာဆိုးရွားတဲ့အခြေအနေကိုရောက်ရှိနေပါတယ်ကျွန်တော်ဇင်မောင်ပါ